ထိုင်းနိုင်ငံတောင်ပိုင်းချွန်ဖော်ပြည်နယ်ရောဘတ်တန်အတွင်းဇူလိုင်16ရက်နေ့နေ့၈နာရီခန့်ကပြစ်ခတ်ခံရမှုကြောင့်မြန်မာနိုင်ငံသား၃ဦးနဲ့ထိုင်းတဦးသေဆုံးခဲ့တယ်လို့သိရပါတယ်။ထိုင်းနိုင်ငံတောင်ပိုင်းချွန်ဖော်ပြည်နယ်ဒါဆွေရဆွေမျိုးနယ်ထဲရှိရောဘတ်တန်စီအုံးစိုက်ခင်းအတွင်းပြစ်ခတ်မှုဖြစ်ပွားပြီးညာဘက်မျက်လုံးထိမှန်သေဆုံးသူမြန်မာတဦး၎င်း၂၀၀နှင့်မိသား၂၀၀ကျော်မှခန္ဓာနှင့်ဦးခေါင်းမှကြီးဆဲချက်ခတ်ထိမှန်သေဆုံးနေသူမြန်မာတဦးနိုင်တော်အမည်ရှိတဲ့မြန်မာတအူးဟာလည်းကိုခန္ဓာနဲ့ဦးကောင်းတို့မှာကြီးထိမှန်တည်ဆုံးလျက်ရှိတာကိုတွေ့ရတယ်လို့သိရပါတယ်။ဒါ့အပြင်အသက်52နှစ်အရွယ်ရှိထိုင်းနိုင်ငံသားတအူးမှာလည်းတနက်ကြီးတန်းရများဖြစ်တည်ဆုံးနေကြောင်းထိုင်းနိုင်ငံဘက်မှလာတဲ့သတင်းများရသိရပါတယ်။အဆိုပါပြည်စင်နဲ့ပတ်သက်ပြီးအလုံသမားရေးဆောင်ရွက်နေသူ JACBA ဥက္ကဋ္ဌဦးမိုးကျော်ကထိုင်းတောင်ပိုင်းချုံဖုံပြည်နယ်ဆိုတာရန်နောင်းနယ်ကရက်လေးပါထိုင်းနိုင်ငံကိုတရားမဝင်ဝင်ရောက်တဲ့လမ်းလူကုန်ကူးတဲ့လမ်းခလေးလုံသားအများပြားရှိတဲ့လမ်းဖြစ်ပါတယ်။ပင်လယ်အစားအစာအများဆုံးတင်ပို့တဲ့လမ်းလေးဖြစ်ပါတယ်။ထိုင်းနိုင်ငံရဲ့အတွင်းပိုင်းကိုတစင်ချားခန့်တွေကနေအခြားနေရာကိုကူးဖို့အတွက်ယာယီထောက်နာတဲ့စခန်းနေရာလေးရှိတယ်။အရီရောဘတ်ချန်နယ်မှာပြစ်ခတ်ကြတော့အခြားမြန်မာလုပ်သားတွေတတိထားရမှာပေါ့လို့ပြောကြခဲ့ပါတယ်။ရောဘတ်ချန်အတွင်းပြစ်ခတ်ခံရပြီးတိတ်ဆုံးသူလေးဦးကိုချွန်ဖော်ပြည်နယ်ဆွန်ဝီစေယုံတို့ပို့ဆောင်ကသဆိုင်ရာမှစစ်ဆေးမှုများထပ်မံလုံဆောင်သွားပြီဖြစ်ကြောင်းထိုင်းနိုင်ငံဘက်မှလာတဲ့သတင်းများအရသိရပါတယ်။